อารมณ์แม่หมิงลาวาชินซีกวยออริโอบุ๊กยูทูบชาแนลมาเปลี่ยนเลยจูซูไล่ไปชิคุตะบะมาซาชิตุเมียอาลออจั่วอะตันทั่วซาวนี่เนี่ยตินเสร็จไปเมซาวก็รอซียาโกจายีตาทาดอเนี่ยเมียจินสุดเรซาวเปဖြစ်ไปရှင်ซาชิตุเมียอาลออจั่วอะปะเซนซีซั่น ဒီ채널လေးကိုဆပ်စခရိုက်လုပ်ထားဖို့မမေ့ပါနဲ့အသက်တက်တိုင်းနားထောင်လို့ရမယ်ပေးနာအခောင်းလောင်းလေးကိုလည်းတစ်ချိန်စီနေထားပေးဖို့တောင်းဆိုချင်ပါတယ်ရှင်ចိုင်းနဲ့တက်တဲ့ဆိုလို့ရှင်တော့ like လုပ်ပြီးတော့ comment မှာလည်းပါဝင်ဆွေးနွေးနိုင်ပါတယ်ရှင်ဒီ채널လေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတရာရရှိမယ်ဆိုလို့ရှင်ပြန်လည်မျှဝေပေးဖို့မမေ့ပါနဲ့စာချစ်သူများအားလုံးပျော်ရွှင်စရာနေ့ရက်တို
ตองเนี่ยงานเนี่ยตังเงี้ยมั้ยกะเลข้องแท้ကိုสาတွေထိုးသိမ့်ချက်ရင်စင်ကျင်တုံတရားဟာနေရာကျက်လို့အသက်ရှူကျက်လာချိမန္တလေးကငချင်းတဲ့ဖြစ်မှာပေါ့မောင်ဖြူတုံးနဲ့ငါနဲ့ကလေးတွေကိုစာတင်ပေးစေချင်တာနဲ့ကြောင်းအပ်ကြပါတယ်စာတင်နေဆိုတာဖတ်တာရေးတာပါပဲတွတ်တာချက်တာကတော့ဖတ်တာရေးတာပြီးမှလုံနိုင်တာဆိုတော့ခဏထားပါအောင် စာဖတ်တာစာရေးတာနဲ့ကလေးရှင်တန်ဖွံ့ဖြိုးတာဘယ်ဟာအရေးကြီးတယ်လဲလို့ဦးသိန်းလွင်ကဆရာမတွေကိုမေးပါတယ်ကလေးရှင်တန်ဖွံ့ဖြိုးဖို့ဘာလိုအပ်ပါတလဲဆရာမတွေတယောက်တပောက်ဖြေကြတာတွေကိုတင်ပုံးမှာရေးချကြည့်ပါတယ်အစားအစာကောင်း၁ကျန်းမာရမယ်၁ပျော်ရွှင်ရမယ်၆အနေအကင်း၃လွတ်လပ်စွာလှုပ်ရှားနိုင်မှု၄ နားထောင်ကြည့်ရှုအခွင့်အရေး၇ဂယုဆိုင်မှု၂အတိအမှတ်ပြုခံရမှု၂အဖော်၅တင်ယူမှုအခွင့်အရေး၈အနားယူအိပ်ဆက်၁လိုအပ်ချက်တွေကြံကြံကြံနိုင်ပါသေးတယ်လိုအပ်ချက်တစ်ခုချင်းကိုသူ့အရေးကြီးမှုအတိုင်းသာအလျောက်၁၂၃အမှတ်စဉ်ထိုးပါတယ်ဆရာမတွေစဉ်းစားပြီးအများကြီးတဲ့အတိုင်းအမှတ်စဉ်ထိုးတာပါ အရေးအဖက်တက်ကြွမှုဟာကလေးတငယ်ရှင်တန်ဖွံ့ဖြိုးဖို့လိုအပ်ချက်တွေအမြောက်အများရှိတဲ့အနက်နံပါတ်၉နေရာမှာပဲရှိတာကိုတွေ့ရပါတယ်။စာရေးစာဖတ်တက်ကြွမှုအရေးကြီးပါတယ်။အရေးမကြီးဘူးလို့မပြောပါ။ရေးရှည်အတွက်အလွန်အရေးကြီးပါတယ်။ထို့ကြောင့်အရေးပေးရမယ်။သို့တော်သူ့အတွက်ကြောင့်ကျန်တဲ့အချက်များပေါ့သွားတာမျိုးမဖြစ်စေသင့်ပါဘူးခင်ဗျာ။မလိုအပ်ပဲအရေးအဖက်ကိုအလွန်မလုပ်ပါနဲ့။ မလိုအပ်ပဲအရေးအဖက်ကိုအချိန်ဆောရွေးမလုပ်ပါနဲ့မိဘကပြောနိုင်ပါတယ်ကျွန်တော်တို့ကဆရာမတို့အရေးအဖက်တင်စေခြင်းလို့ကလေးကိုကြောင်းအပ်တာမိဘတွေကအဲ့ဒါလိုပြောကြပါပဲဘလို့ပြန်ဖြေရမလဲလို့ဦးသိန်းလွင်ကိုဆရာမကြီးဒေါ်ဝေဝေကမေးခွန်းတစ်ခုမေးပါတယ်ကလေးတယောက်စာဖတ်တတ်ဖို့ဘာလိုအပ်မလဲလို့ဒေါ်ဝေဝေစဉ်းစားကြည့်ပါအောင်လို့ဦးသိန်းလွင်ပြောတာနဲ့အားလုံးဝိုင်းပြီးစဉ်းစားက
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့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 ဒီနေ့ကျွန်တော်တို
skills go, core. Sayebo barre lo dele. Tit, la town we tem mayame. Ne, nye nai, tong, janai, na town nai. Le, mami nai zuan. Nga, kwe chan nai zuan. Sayebo male, a tapa, juanje mudre, lo apare. Lugale miago, me yegin, lo ato, juanje mu. Writing skills to a shiang, lo yabare. Achegan loa set we punbu on lo yare lo so jabaso. Achegan so ra pale so yin. Ti, ye a pet to a thin piang lo beta. Ne, jaw de so de, bidana pishin de po. Sensabo, drinkable lo beta. Sadi pin pibare. Tudia acheha, attention the mia lo apare. Do you in it to bokamia? General, Lomani Sadin Zang Lima, a tapo biara re, lo bevare lo, miba rego, pia mabo. Miba garo, galego, mimia, jase jimare. Dane, sape madin de vula. Sae madin de vula.
ကစားနေတာပဲလားဒါဆိုရင်ဘာအသုံးကြတော့မှာလဲဆရာမတွေကိုနှစ်ဘူးနှစ်စာလုံးမှာပေါ့ကျောင်းမှာလုပ်ငန်းစဉ်ရှိပါတယ်အချိန်စရာရှိပါတယ်စာရေးစာဖတ်အတွက်လေ့ကျင့်နေပါတယ်စာရေးစာဖတ်အတွက်အစဉ်အသင့်ဖြစ်မှစတင်ရပါတယ်လို့ရှင်းပြရမှာပေါ့ ဆရာနဲ့မိဘပူးပေါင်းဆောင်ရွက်မှုအလွန်အရေးကြီးတာပေါ့မိဘနေရာ parents corner ထားပေးပြီးမိဘတွေကိုရှင်းပြစာရွက်စာတန်းဝေငါ့report ကျင်ပြလောက်ကြရမှာပါပဲလုံမဏီเจ้าကဂျော်လာမှာစဖွင့်နေဆိုပါစို့သူ့အချိန်စရာအကျန်းကိုနမူနာအဖြစ်ကျင်ပြပါရစေအကျွမ်းတဝင်ဖြစ်အောင်လုပ်တဲ့ကာလเจ้าမှာအထာကြအောင်အကျွမ်းဝင်အောင်လုပ်ပေးတဲ့ကာလမှာကလေးတွေငိုကြတယ်ပထမဆုံးအိမ်နဲ့ဝေးတဲ့အချိန် မိဘရင်ခွေနဲ့ကွာတဲ့အချိန်ဖြစ်လို့ပေါ့။ကျောင်းကမုတ်ဘဲတရေစာကျွေးရင်ကိုဟာကိုစားတဲ့ရတော့မယ်။တခြားကလေးတွေနဲ့နေတဲ့ရတော့မယ်။တခြားကလေးတွေနဲ့ညှိနှိုင်းရတော့မယ်။ကိုတယောက်တည်းပိုကြလို့မရတော့ဘူး။အလဲဆောင်ရတော့မယ်။သီးခံရတော့မယ်။နားကျင်မျက်စိကျင့်ကြပြလေးတွေရွရတော့အတန်ထွက်ကျင့်စကားပြအောင်ဒါမျိုးတွေစတင်တဲ့အချိန်ပေါ့။ ဖွံ့ဖြိုးမှုခြင်းတရားနဲ့တရားမတူကြတော့တချို့ကလေးကခဏလေးနဲ့အစဉ်ပြေတချို့အချိန်ယူပါတယ်ရွတ်ဆိုခြင်းကာကြီးကလေးငယ်တို့ A for apple တို့တိကနေတစ်ဆယ်တို့ပါမအာအေမဇက်ရွရတာပေါ့ဆရာမကချပေးတာပေါ့ဇယားနဲ့ရုပ်ပုံနဲ့ပစ္စည်းနဲ့တွဲပြီးပြရတာပေါ့ကဆိုရင်ဆရာမကပြရမှာပေါ့ เจ้าเนี่ยยินยอมลุเตะกาละมาเวยุสโซเดอลุโกเลลุยาดาบาเวมะเยมีลุอะตอจ้วนจิมุสะกูสุดตาสะกูตะยั่วโกจ่ายตะโลอะสุบอะเพ้ค้ายเนตะเพ้เพ้เต้เต้เล่ที่สุดแต่เพ้ดัดละเดกะลี้เยละช้องลี้ฤตันอองลี้จิ่นปี้นี่ดาชั่วเนกะซ้าค้ายนา play dot โซราชิเดตูก็รออะยองเนปอชั่วมาเวอะยกกะลี้ฤชอกลุเตดาเลละตันอองจิ่นนาบาเว အယောင်ချဲတယ်စက်ကူပေါ်မှာကတ်တယ်တဲနဲ့ဆော့တယ်လုံမဏီမှာတော့မွန်တယ်ဆိုရီကစားတဲ့ပစ္စည်းတချို့ရှိတယ်တက်သားတူထူတာတို့တက်သားတုံးတွေစီတာတို့ကြွက်သားငယ်ငယ်တွေကိုတန်အောင်လေ့ကျင့်နေတာမတူပါဘူး pre-writing skills အတော်များများရပြီလက်ချောင်းလေးများတန်လာတော့အခါဝါလုံးမရေးမီမြင်းပြောင်များဆဆွဲတယ်အဆက်ကလေးများလိုက်ဆက်ခိုင်းပါတယ် ချက်ချင်းဝါလုံးရေးဖို့ကလေးများအတွက်ခက်လာပါတယ်ထို့သောခက်ခဲလာကြောင်းမိဘများသဘောပေါက်ဖို့လိုပါတယ်ကျောင်းမှာကလေးတွေကပျော်နေတာပါပဲကလေးတွေကိုကစားစေတဲ့နည်းနဲ့အစတင်ပါတယ်play way approach ကစားနည်းဟာကလေးသဘာဝနဲ့မဆန့်ကျင်လို့ပါကလေးသဘာဝဟာကစားခြင်းတဲ့သဘာဝမဟုတ်ပါငြိမ်ငြိမ်ကလေးထိုင်ပြီးရေးနေရတာဟာကလေးသဘာဝမဟုတ်ပဲ ကလေးတဘာဝနဲ့စန့်ကျင်နေလို့ပါတဖြည်းဖြည်းပန်းပင်လေးတွေကြီးလာသလိုစာရေးဖို့အစဉ်သင့်ဖြစ်လာမှစာရေးဖို့လုပ်ပါတယ်ပထမဆုံးခရယွန်းနဲ့အယောင်ချဲခိုင်းတယ်ဆွဲကျင်တာဆွဲဘောင်းမခတ်ဘူးနောက်မှဘောင်းခတ်တယ်ဘောင်းတဲကိုဝင်းအောင်လုပ်မယ်နောက်တော့မြင်းတွေအရင်စာဆွဲခိုင်းတာပါမြင်းဖြောင့်မြင်းလဲအရင်ဆွဲပြီးမှမြင်းဆောင်တွေဆွဲခိုင်းတယ်နောက်ပြီးတော့မြင်းကွေ မြင်းဆွဲရင်အယောင်နဲ့အဆွဲခိုင်းနေအယောင်နဲ့ဆိုတော့အယောင်လဲမှတ်မိတာပေါ့ကလေးလဲစိတ်ဝင်စားတာပေါ့ပျော်လဲပျော်တာပေါ့တော်တော်ကြာတော့လက်ကလေးတွေအစင်းသင့်ဖြစ်လာမှဝါလုံးပေါ့ဝါလုံးလဲအကြီးကြီးပဲအရင်ရေးနိုင်နေသေးသေးရေးဖို့ကလေးခင်များကနက်ဦးမှာခက်ရှာတယ်လက်ရေးလာလေးချောင်းမြင်းဟာကြဲကြဲဝုန်းဝုန်းဖြစ်မှကလေးနဲ့ကိုက်ညီပါတယ်လက်ကလေးတွေတန်ပြီဆိုရင်လက်ရေးလဲလှတော့တာပါပ
ကလေးတငယ်တွေဖွံ့ဖြိုးမှုကိုလှုပ်ဆောင်နေတဲ့ဆရာတွေအနေနဲ့အောက်ပါအချက်ကအလုပ်တွေကိုတပြေးပြေးလှုပ်သွားတာပါပဲ။ကာယလေးကျင်ကန်းကိုဂျပန်နှစ်ကျင်းလှုပ်တယ်။ပတ်ဝန်းကျင်လေးလာရေးဆိုတာလဲကျောင်းဝန်းတွေကတက်ပင်ပန်းမှန်ပြပြီးအကျိုးအကြောင်းပြောပြတာပါ။အပြောဆိုအနေအထားရင်ကျေးပြူကမင်္ဂလာပါဆရာမဆရာတွေကတော့ရင်ကျေးမှုသင်ငန်းစာပေါ့။အလုပ်ရုံဆွေးနွေးပွဲမှာ ကလေးတငယ်တွေဖွံ့ဖြိုးမှုကိုလှုပ်ဆောင်နေတဲ့ဆရာတွေအနေနဲ့အောက်ပါအချက်တွေကိုတည်တည်ချာချာစဉ်းစားကြည့်တင်ပါတယ်။အဲ့ဒီအချက်တွေဟာအင်မတန်အရေးကြီးလို့ဆရာတွေဖတ်ဖို့ဝေရတယ်။ကလေးတငယ်ဖွံ့ဖြိုးမှုလုပ်ငန်းအစီအစဉ်ရေးဆွဲရာတွင်ထည့်သွင်းစဉ်းစားရမည့်အချက်များ
ကလေးတငယ်ဖွံ့ဖြိုးမှုပြုစုပြောထောင်ရေးတွင်ဗတ်စုံမှချင့်ကပ်ရန်လိုအပ်သလိုထိုချင့်ကပ်နည်းများကိုကျင့်သုံးရာတွင်ကလေးများ၏စိတ်ဝင်စားမှုလိုအပ်ချက်နှင့်ကလေးတို့အကျိုးကိုဦးစားပေးစဉ်းစားသင့်ပါသည်ရေပူရအားဖြင့်အောက်ပါအချက်များကိုအလေးပေးစဉ်းစားသင့်ပါသည်တစ်လုပ်ငန်းလုပ်ကိုင်ရာတွင်လူကြီးများအကြားအဆင်ပြေမှုလွယ်ကူမှုထက်ကလေးများ၏လိုအပ်ချက်ကို အလေးပေးဆောင်ရွက်သင့်ပါတယ်။ဥပမာမြန်မာနိုင်ငံတွင်ကလေးတငယ်ပြုစုပြောထောင်ရေးလုပ်ငန်းကိုငွေကင်းစားမှအသက်9နှစ်အရွယ်ကလေးများအတွက်ရည်ရွယ်ထားတော်လဲတကယ်လက်တွေ့ဘဝတွင်ငွေကင်းစားမှ3နှစ်အပိုင်းအခြားကလေးများကိုဦးစားမပေးနိုင်ပေ3နှစ်မှ9နှစ်အရွယ်ကလေးများအတွက်သာဆောင်ရွက်နေကြပါတယ်။ရှေ့ပိုင်းတွင်ဖော်ပြခဲ့သောသုတေသနတွေးရှိချက်များအရဝေကင်းစားမှ3နှစ်သည်ပိုရွေ့အရေးကြီးသော အသက်အရွယ်အပိုင်းအခြားဖြစ်ပါသည်။ပိုရေးကြီးသောအရွယ်အပိုင်းအခြားအတွက်အလေးပေးသောအစီအစဉ်ရှိသင့်ပါသည်။နှစ်ကလေးတငယ်ဖွံ့ဖြိုးမှုပြုစုပြောထောင်ရေးအစီအစဉ်သည်ကလေးအားလုံးအတွက်ဖြစ်ရပါမည်။ကိုယ်ကာယဖွံ့ဖြိုးမှုအတွက်၎င်းအသိဉာဏ်ဖွံ့ဖြိုးမှုအတွက်၎င်းသံစွမ်းဖွံ့ဖြိုးမှုတွင်အားနည်းသူများအားကလေးတငယ်ဖွံ့ဖြိုးမှုပြုစုပြောထောင်ရေးအစီအစဉ်တွင်ပါဝင်စေရပါမယ်။ ငွေကြေးအဖြစ်ချုပ်တဲ့သောမိဘများ၏ကလေးများအတွက်လည်းကလေးတငယ်ဖွံ့ဖြိုးမှုပြုစုပြောထောင်ရေးအစီအစဉ်ရှိရပါမယ်။၃ကလေးတငယ်ဖွံ့ဖြိုးမှုပြုစုပြောထောင်ရာတွင်ကလေးတို့တဘောအားလုံးအတွက်လိုအပ်သောအသည့်ကျွမ်းကျင်မှုနှင့်သဘောထားအမြင်များဗတ်စုံဖွံ့ဖြိုးလာမှုကလေးအဖက်ဖက်မှဟန်ချက်ညီညီဖွံ့ဖြိုးတိုးတက်မှုကိုအဓိကထားရပါတယ်။အချိန်မတိုင်မီစာရွေရေးတဲ့ဖက်တက်ဖို့ကို ဥစားပေးလုံမှုကြောင့်ကလေး၏ဘတ်ဆုံဖွံ့ဖြိုးမှုတွင်ဟန်ချက်ပြရသည့်အဖြစ်မျိုးမဖြစ်သင့်ပါ။စက်တူရွေးစာရန်သလိုရွတ်ဆိုတတ်ခြင်းသည်တကယ့်ဂုဏ်ယူစရာမဟုတ်ပါ။သူ့အရွယ်နှစ်သူကိုအားကိုယ်ကိုလှုပ်တတ်မှုသူ့အဆင့်နှစ်သူပြဿနာများကိုဖြေရှင်းတတ်မှုအသုံးပြုပြီးသည့်အခါပစ္စည်းများကိုနေသားတကျပြန်ထားတတ်မှုစသည်တို့သည်ပိုရွေ့ဂုဏ်ယူအလေးထားပြီးလေ့ကျင့်ပေးရမည်။ အလေးအကျင့်ကောင်းများဖြစ်ပါသည်။၄ကလေးတငယ်ဖွံ့ဖြိုးမှုအတွက်ပြုစုထားသောသင်ရုံးညွန့်တန်းသည်တရက်သေးမဆန်သင့်ပါ။ကလေး၏ဖွံ့ဖြိုးမှုသဘာဝစိတ်ဝင်စားမှုတို့ကိုအခြေခံထားသင့်သည်။တနည်းအားဖြင့်ဆိုရသောကလေးသည်သင်ရုံးညွန့်တန်းပင်ဖြစ်သင့်ပါသည်။ကလေး၏သဘာဝပတ်ဝန်းကျင်ယဉ်ကျေးမှုထုံးတလေ့များနှင့်လာရောညီထွေဖြစ်အောင်ပြုပြင်ပြောင်းလဲနိုင်သောသင်ရုံးမျိုးဖြစ်သင့်ပါသည်။ 5ကလေးတငယ်ဖွံ့ဖြိုးမှုအတွက်ပြုစုပြောထောင်ရာတွင်ကစားခြင်းကိုတင်ယူမှုအခြေခံအဖြစ်အသုံးပြုသင့်ပါသည်။ကလေးအတွက်ကစားခြင်းသည်တင်ယူမှန်းမသိတင်ယူနေခြင်းဖြစ်ပါသည်။ကလေးငယ်လေးများကိုလူကြီးများလိုစာတင်ယုံနှင့်ညီညီညာညာထိုင်ပြီးတိတ်ဆိတ်ငြိမ်သက်စွာရေးနေဖက်နေမှတင်ယူသည်ဟုမယူဆသင့်ပါ။ကလေးများဖွံ့ဖြိုးမှုအတွက်လိုအပ်သောကဏ္ဍများကိုကစားသည့်အသွင်ဖြင့် ကလေးတို့ကိုယ်တိုင်ပြုလုပ်စေခြင်းသည်ကလေးတငယ်ဖွံ့ဖြိုးမှုတွင်အထူးရောက်ဆုံးနည်းဖြစ်ပါသည်။6ကလေးတအူလှုပ်ချင်နေသည်ကိုကြည့်ပြီးလူကြီးကလှုပ်ပေးလိုက်လျင်ကလေးရောက်ချင်သောနေရာသို့အမြန်တော့ရောက်သွားနိုင်ပါသည်။သို့တော်ကလေးကမကြေနပ်ပါ။ကလေးကတော့ဖွံ့ဖြိုးဖို့အခွင့်အလမ်းမရတော့ပါ။ကလေးသည်သူရောက်ချင်သောနေရာသို့ သူ့ခွန်အားကိုတုံးပြီးသူကိုယ်တိုင်လှုပ်၍ရခြင်းကိုလိုချင်ခြင်းဖြစ်ပါသည်။ထိုသဘောကိုနားလည်ပြီးထိုလိုအပ်ချက်ပြေဝအောင်အခြေအနေဖန်တီးပေးမှသာလျှင်ကလေးတငယ်ဖွံ့ဖြိုးမှုဖြစ်လာနိုင်ပါသည်။ခုနှစ်ကလေးငယ်များအားပျော်ရွှင်ပြီးကလေးပီပီနေနိုင်သောဘဝရအောင်ဖန်တီးပေးခြင်းဖြင့်ကလေးတို့၏အရေးအသွေးများအစွမ်းကုန်ဖွံ့ဖြိုးလာစေဖို့လိုပါသည်။ ကလေးများအားသူတို့ရင်ဆိုင်ကြုံတွေ့ရမည်ပေါ်။ကျောင်းတို့အတွက်အစဉ်သင့်ဖြစ်အောင်ပြင်ဆင်ပေးရန်လိုအပ်သလိုစာသင်ကျောင်းတို့ပတ်ဝန်းကျင်တို့ကိုလည်းကလေးတို့၏သဘာဝနှင့်အံ့ဝင်အောင်ကလေးဖွံ့ဖြိုးမှုကိုအထောက်အကူပြုအောင်ပြုပြင်ဖန်တီးပေးဖို့လိုအပ်ပါသည်။၈ကလေးတငယ်ဖွံ့ဖြိုးရေးဆိုတာလူတိုင်းလုပ်ရင်ရတာပဲ။ကလေးငယ်လေးတွေဆိုတာဘာမှသိတာမဟုတ်ပါဘူးဟူသောအယူအဆကိုဖျောက
င်းတာဝန်ရှိရှိလှုပ်စေတင်ပါသည်